မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကော်စလင်မစ္စတာအာရီဝမ်ယူဆပ်တီမြန်မာနိုင်ငံအကြံသေးကိုဖြည့်ရှင်းနိုင်ချိုးပန်းသည့်အနေဖြင့်မြန်မာနိုင်ငံတို့လာရောက်မည့်ခီးစဉ်ကိုယခုခါမှတော့ဖြတ်သိမ်းလိုက်ကြောင်းသိရပါတယ်။အာဆီယံအထူးကော်စလင်တီမြန်မာနိုင်ငံခီးစဉ်အဖြစ်အောက်တိုဘာလ17ရက်နေ့မှ14ရက်နေ့ထိတက်မှတ်ထားပြီးအောက်တိုဘာလ12ရက်နေ့မှနိုင်ငံရေးပါတီ၈ပါတီဖြင့်တွေ့ဆုံဆွေးနွေးရန်ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ဥက္ကဌဦးတိန်စိုးနှင့်အခြားသောနိုင်ငံရေးပါတီများဖြင့်တည်တံ့တွေ့ဆုံဆွေးနွေးရန်အစီအစဉ်များရှိခဲ့ပါတယ်။ထို့နောက်အော်တိုဘားလ12ရက်နေ့တွဲဆုံပြီးအစီအစဉ်ပြတ်ပြီးအော်တိုဘားလ13ရက်နေ့မှာတွဲဆုံပြီးဟုအစီအစဉ်အပြောင်းအလဲများဖြစ်ပေါ်ခဲ့ပြီးနောက်ယနေ့အခါမှာတော့မြန်မာခီးစဉ်လုံးဝပြတ်သွားခြင်းဖြစ်ကြောင်းအာဆီယံအထူးကော်စလင်နဲ့တွဲဆုံဆွေးနွေးရန်ဖိတ်ကြားခံရသည့်နိုင်ငံရေးပါတီများကစီအန်အိုင်သတင်းဌာနတို့ပြောပါတယ်။ရှမ်းတိုင်းရင်းသားဒီမိုကရက်တစ်ပါတီ SNDP မှဥက္ကဋ္ဌဆိုင်းအိုင်ပေါင်းကစီအန်အိုင်သတင်းဌာနတို့အခုလိုပြောပါတယ်။ဟုတ်တယ်လေ။ပြန်ကြံကုန်တော့ပြန်လာပြီလေ။အမတိဘူးဗျ။နော်အလားတူတွဲဆုံဆွေးနွေးရေးတွင်တက်ရောက်ရန်ဖိတ်ကြားခံရသည့်နောက်ထပ်အမည်မဖော်လိုသူပါတီတစ်ခုမှတာဝန်ရှိသူတူကလည်းအာဆီယံထူးကိုစလေမြန်မာနိုင်ငံခီးစဉ်ပြတ်သွားသည်မှာဟုတ်မှန်ကြောင်းဆိုပါတယ်ဟုတ်တယ်သူကပထမရက်ချိန်နဲ့ချိန်ပြီးတော့ပေါင်းရတာတော့ခီးစဉ်မပြတ်ပါဘူးထူးကိုစလေမပြတ်ပါဘူးရက်တော့ရှိတယ်ပါဆိုတော့ပြောတယ်သူကလောမီတာတော့ဖြစ်တယ်သူပြောတယ်ဒီတက်တော့ဟုတ်တယ်သူတော့အဲ့ဒီခီးစဉ်ဟိုဖြစ်တယ်ပေါ့ဖြစ်တယ်ဆိုတော့ဘာလာပြဖို့ပေါ့ဘာလာပြဖို့အာဆီယံထူးကော်စလင်မီဒီအထွတ်ကြောင့်မြန်မာခီးစဉ်ပြတ်သွားသည့်ကိုတော့မသိရကြောင်းတွဲဆုံဆွေးနွေးရေးအစီအစဉ်မှာဖိတ်ကြားခံရသည့်နိုင်ငံရေးပါတီများကပြောပါရယ်အာဆီယံထူးကော်စလင်နှင့်တွဲဆုံဆွေးနွေးရန်ဖိတ်ကြားခံရသည့်နိုင်ငံရေးပါတီများမှာနေပြည်တော်အခြေစိုက်သည့်ပြည်ထောင်စုကြံ့ခိုင်ရေးနှင့်ဖွံ့ဖြိုးရေးပါတီ USDP ပြည်ထောင်စုကောင်ကျိုးဆောင်ပါတီ UBB အမျိုးသားညီညွတ်တော်ဒီမိုကရက်တစ်ပါတီ NUD အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီ DNP တို့အပြင်အမျိုးသားနိုင်ငံရေးမဟာမိတ်များအဖွဲ့ချုပ်ပါတီအမျိုးသားတိုးတက်ရေးပါတီရခိုင်ဦးဆောင်ပါတီ AFP နဲ့ရှမ်းတိုင်းဒေသဒီမိုကရက်တစ်ပါတီ SNDP တို့ဖြစ်ကြပါတယ်။တန်တမန်တိုင်းဝိုင်းကတော့အာဆီယံထူးကွန်ဆယ်တီဒေါက်တာဆုချင်နဲ့တွေ့ဆုံလို့တော့လဲနာဆာကဘက်က NLD အစိုးရလက်ထက်ကဒုသမနာနှစ်အဖြစ်တာဝန်ယူခဲ့တဲ့ဦးဟင်ရီဘန်ဒီယူပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်တို့ဖြစ်တာတွေ့ခွင့်ပေးမိဖြစ်ပြီးတရားရင်ဆိုင်နေရသူများဖြင့်တွေ့ဆုံရင်းမှာအကန့်အသတ်များရှိနိုင်တယ်လို့ဆိုပါတယ်။ထို့နောက်ညှိနှိုင်းမှုအစမပြေသည့်အတွက်နိုင်ငံရေးပါတီများဖြင့်တွဲဆုံပြီးအော်တိုဘာလ12ရက်နေ့အစီအစဉ်ပြတ်သွားခဲ့ပြီးဆက်လက်ညှိနှိုင်းလျက်ရှိရမှာတော့နာဆာကဘက်က NLD အစိုးရလက်ထက်တမနာတာဝန်ယူခဲ့တဲ့ဦးထင်ကျော်ကိုတွဲခွင့်ပေးမယ်ဆိုတော့လဲအာဆီယံအထူးကော်စလင်ကလက်မခံကြောင်းနောက်ဆုံးဖမ်းဆီးခံနိုင်ရသူများထဲမှတဦးနဲ့ပြင်ပရှိကော်စလင်တဦးတို့ဖြင့်တွဲခွင့်ရနိုင်ရင်ညှိနှိုင်းနေကြတယ်လို့တန်တမန်အတိုင်းဝန်ထံမှသိရပါတယ်။ထို့တော့လက်ရှိတွင်မြန်မာနိုင်ငံတို့လာရောက်မီအာဆီယံအထူးကော်စလင်ခီးစဉ်ပြတ်သွားပြီးသိရပါတယ်။